နိုဝင်ဘာလ20ရက်နေ့မှာကြာရောက်တဲ့62နှစ်ပြည့်မျိုးသားအောင်ပွဲနေ့အခမ်းအနားကိုရန်ကုန်မြို့ဗဟန်းမြို့နယ်ကမျိုးသားဒီမိုကရေစီအဖွဲ့ချုပ်ရုံးကကျင်းပပြုလုပ်သွားခဲ့ပါတယ်။မျိုးသားဒီမိုကရေစီအဖွဲ့ချုပ်ကကျင်းပပြုလုပ်သော62နှစ်မြောက်မျိုးသားအောင်ပွဲနေ့အခမ်းအနားစတင်ဖွင့်လှစ်ကြောင်းသိညာအပ်ပါရခြင်းဒီခန္ဓာမှာလူလူကောင်းဆောင်ဒေါက်ဆန်းစုကြည်ကအမှားစကားပြောကြရမှာနိုင်ငံတကာနိုင်ငံတိုးတက်ဖို့အတွက်ပညာရေးဟာအလွန်အရေးကြီးတယ်လို့ဆိုပါတယ်။ကျမတို့ရဲ့အရေးကဘယ်လိုနေလဲဆိုတော့ကျမတို့နိုင်ငံအတွက်အရေးကြီးတာကအားလုံးကများနိုင်လို့လူများများမှာပညာသင်ရပါ့ဖို့လိုတယ်။လူနည်းစုကစုပါပဲတိတ်တော့တယ်ပညာအဆင့်အတန်းမြင့်နေလို့ရှိရင်ဒါကျမတို့နိုင်ငံရဲ့အခြေအနေနဲ့အသင့်တော်ဘူးဆိုတာကျမတို့ရဲ့အရေးဖြစ်ပါတယ်။ပြီးတော့အမြင့်ချင်းမတူတော့ကျမတို့အမြင်ကမျိုးသားရေးစစ်ကကိုချေခံတယ်လို့ကျမဒီလိုပဲပြောတာ။အဖြစ်လို့လဲဆိုတော့နိုင်ငံတိုင်းကမှာတိုးတက်ဖို့နိုင်ငံတိုင်းကမှာကိုယ့်ရဲ့တိုင်းပြည်ကတိုင်းပြည်သားတွေအင်အားတိုးတက်လာဖို့ဆိုတာပညာရေးအရတော့မှာရေးကြည့်ပါခန္ဓာစီစဉ်ရနိုင်ငံတော်အလံကိုအလေးပြုခြင်းစက်ဆုံးလေပြီးတော့ဗိုလ်ချုပ်ဆန်းနဲ့တကွာအာဇာနည်ကောင်းဆောင်ကြီးများအားအလေးပြုခြင်းဒီမိုကရေစီရေးတော်ပုံဆက်ဆက်မှာစက်ဆုံးခဲ့ရတဲ့ရဟန်းရှင်လူကြောင်းသားပြည်သူများအားဝန်ထဲခြင်းအထိမ်းအမှတ်ဖြစ်တမနစ်ငြိမ်သက်ခြင်းတို့ကိုပြုလုပ်ခဲ့ကြပါတယ်။အဲဒီနောက်မျိုးသားဒီမိုကရေစီအဖွဲ့ချုပ်ကထုတ်ပြန်တဲ့62နှစ်ပြည့်မျိုးသားအောင်ပွဲနေ့ကြေညာချက်ကိုဗဟိုအလုံးမှုဆောင်ဦးအောင်ကျန်ကဖတ်ကြားသွားခဲ့ပါတယ်။ကြေညာချက်အမှတ်ဆက်ကုန်မြေသော71မြေသော71ဒီနေ့62နှစ်မြောက်မျိုးသားအောင်ပွဲနေ့ဖြစ်သည်မြန်မာနိုင်ငံရေးတမိုင်းတွင်နေချက်ဆိုးရဆန့်ကျင်၍တက္ကသိုလ်ကျောင်းသားများတပိမောက်တိုက်ပွဲဝင်ခဲ့သောနေ့ဖြစ်သည်ဤနေ့သည်မြန်မာအမျိုးသားမျိုးမြောက်ရေးတိုက်ပွဲတမိုင်းတွင်ဘုံသိက္ခာကြီးမားပြီးမေးပြောက်၍မရနိုင်သည့်နေ့တည်းမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကကျင်းပပြုလုပ်တဲ့ဒီခန်းနာမှာအမျိုးသားအောင်ပွဲနေ့ကာတွန်းပြပွဲကိုပါထည့်သွင်းပြုလုပ်သွားခဲ့တာဖြစ်ပါတယ်။ဒီကာတွန်းလေးဟာဘယ်လိုနည်းနဲ့ဒီကာတွန်းချေရပြောကျင်တဲ့စကားတွေကိုဖော်ပြောနေလို့လဲ။တချို့ကာတွန်းတွေမှာဆိုလို့ရှိရင်စကားလုံးမပါဘဲနဲ့ပုံလေးတွေပဲပါတာ။ဒီပုံလေးတွေဆွဲပြီးတော့ဒီကာတွန်းချေရများဟာသူတို့ပြောကျင်တဲ့စကားသူတို့ပေးခြင်းနဲ့ပညာကိုဘယ်လိုပေးလိုက်တယ်ဆိုတာအဲ့ဒါတွေကိုလေ့လာကြရအဖြစ်ကိုကျွန်တော်တို့အများကြီးပညာရနိုင်တယ်။အဲ့ဒါကြောင့်မလို့ကာတွန်းတိုင်ပွဲကိုဒီလိုအမျိုးသားအပွင့်နေမှာလုပ်ကြဆရာအင်တာမတင့်ပြော်တယ်။ကျွန်တော်အင်တာမလည်းကာတွန်းဆရာကြီးတွေကိုလည်းကျေးဇူးတင်ပါတယ်။ဒီလိုဖြစ်မှအောင်ဖြစ်မြအောင်လုပ်ပေးတဲ့အတွက်။ဒါအပြင်ဒီပွဲမှာဒုတိယအကြိမ်ပြောင်းညတရသူရဲကောင်းစုအတွက်နိုင်ငံရေးယုံကြည်ချက်ကြောင့်လက်ရှိထောင်တီးတီးမှာအကျဉ်းချနေတယ်ဖြစ်တဲ့ဥဝေရသူဦးဆိုင်လှအောင်ကိုတန်းစော်မမမဦးတို့ကိုရွေးချယ်ချီးမြှင့်ခဲ့ပါတယ်။62နှစ်ပြည့်အမျိုးသားအောင်ပွဲနေ့အဖြစ်ပြုလုပ်တဲ့ဒီခန်းသားကို NLD ဗဟိုလုံးမှုဆောင်ဖွဲ့ဝင်တွေ CEC ဖွဲ့ဝင်တွေ NLD ပါတီဝင်တွေဖိတ်ကြားထားတဲ့ဧည့်သည်တွေနိုင်ငံသားတန်ရုံးကတန်တမန်တွေကာတွန်းဆရာတွေပါဝင်လူကြီး1000ကျော်လောက်တက်ရောက်ခဲ့ကြတယ်လို့သိရပါတယ်ခင်ဗျာ။